မင်္ဂလာပါရှင်ဒီပီယိုမြေတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါရမရှင်2022 2023ပညာသင်နှစ်မှာတက္ကသိုလ်ဝင်ဆိုင်မွေးမဖြစ်ဆိုလိုက်ရသူတွေနဲ့စနစ်ဟောင်းကိုတန်းဂရိတ်10နှစ်ကြားကျောင်းသားတွေနဲ့တက္ကသိုလ်ဝင်ဆိုင်မွေးမဖြစ်ဆိုလိုက်ရသူတွေအနေနဲ့စနစ်သစ်ဂရိတ် 11 နဲ့ဂရိတ်12ကိုတက်ရောက်လို့ရင်ဝင်ခွင့်ဆိုင်မွေးဖြစ်ဆိုရမယ်လို့စစ်ကောင်စီပညာရေးဌာနကနေသိရပါတယ်ဒီဝင်ခွင့်စာမွေးပွဲကိုမေလ9ရက်နေ့ကနေ16ရက်နေ့အထိကျင်းပသွားမှာဖြစ်ပြီးကိုရန် Great 10အဖြစ်ဝင်ရောက်ဖြစ်ဆိုတဲ့ကျောင်းသားကျောင်းသူတွေအနေနဲ့ဝင်ခွင့်အောင်မြင်ရင် Great 11ကိုတက်ရောက်ခွင့်ရမှာဖြစ်ပြီးဆယ်တန်းအဆင့်ကနေဝင်ရောက်ဖြစ်ဆိုတဲ့ကျောင်းသားကျောင်းသူတွေကဝင်ခွင့်အောင်မြင်ရင် Great 12ကိုတက်ရောက်ခွင့်ရရှိမှာဖြစ်ပါတယ်ဝင်ခွင့်ဖြစ်ဆိုလိုတဲ့ကျောင်းသားကျောင်းသူတွေအနေနဲ့သက်ဆိုင်ရာမြို့နယ်ပညာရေးမှူးရုံးတွေကရှောက်လွှာလက်ခံပေးနေပြီးအခုရက်ပိုင်းအတွင်းအမြန်ဆုံးရှောက်ထားမှသာဝင်ခွင့်စာမပွဲဖြစ်ဆိုခွင့်ရမယ်လို့ရငုံတိုင်းပညာရေးမှူးရုံးမှတာဝန်ရှိသူတဦးကပြောပါရယ်အရင်ကတော့အခြေခံပညာစာမပွဲအောင်ဈေးတွေထုတ်ပြန်ပြီးရင်ကိုရန်ကြချုံထားတဲ့ကျောင်းသားကျောင်းသူတွေနဲ့မဖြစ်ဆိုလိုက်ရသူတွေအတွက်မေလအထဲမှာဝင်ခွင့်စာမပွဲဖြစ်ဆိုစေပြီးဆယ်တန်းကိုတက်ရောက်စေခဲ့ပါရယ်အခုနှစ်မှာတော့စနစ်သစ်ပညာရေးဖြစ်တဲ့ KG Plus 12ကိုစတင်တော့မှဖြစ်တဲ့အတွက်တက္ကသိုလ်ဝင်စာမေးပွဲမဖြစ်ဆိုလိုက်ရသူတွေအတွက် Grade 12ကိုတက်ရောက်နိုင်ဖို့အတွက်ဝင်ခွင့်စာမေးပွဲတစ်ခုထပ်တိုးပြီးဖြည့်ဆို့စီတာလည်းဖြစ်ပါတယ်။2022 2023ပညာသင်နှစ်မှာတနင်္ဂနွေလုံးအတိုင်းအတာနဲ့ကျောင်းသားကျောင်းသူ9တန်းကျော်တက်ရောက်ခဲ့ပြီးတော့ခါတိုင်းနှစ်တွေထက်ကျောင်းသားကျောင်းသူ3တန်းကျော်ကျောင်းမတက်ခဲ့ပါဘူးရှင်။ရှမ်းပြည်နယ်လဲချာမြို့နယ်ကစစ်ဘေးရှောင်ကျေးရွာကပြည်သူတွေဟာစိုက်ပျိုးရေးရာသီရောက်တော့မှဖြစ်တဲ့အတွက်နေရပြန်ချိန်ပေမဲ့တိုက်ပွဲတွေကြောင့်ပြန်လို့မရဖြစ်နေတယ်လို့စစ်ဘေးရှောင်တွေကပြောပါရယ်ဧပြီလ17ရက်နေ့ကစတင်ပြီးလဲချာမြို့နယ်အတွင်းရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS SSA နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP SSA တို့အကြားဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေရတယ်လို့ပြောပါရယ်တကယ်လို့တပ်ပွဲကဆက်ဖြစ်နေမယ်ဆိုရင်တော့စစ်ရှောင်တဲ့သူတွေအတွက်ခက်ခဲမှဖြစ်တဲ့အပြင်အခုချိန်ကလည်းစိုက်ပျိုးရသည်ဖြစ်နေတော့လောက်ကင်စားတော့ဖို့အတွက်ပြင်ဆင်ရတော့မှဖြစ်ကြောင်းအခုမှမလုထိုင်းရင်လည်းနောက်နှစ်အတွက်စားဖို့တောက်ဖို့ကခက်ခဲကြမှဖြစ်ပေမဲ့အခုချိန်ထိလည်းလက်နက်ကင်တွေရွာနာကနေမဆုတ်သေးတော့အိမ်မပြေရဲကြသေးကြောင်းစစ်ပေရှောင်ရေးကူညီပေးနေသူတဦးက DBB ကိုပြောပါရယ်နှစ်ဖက်တိုက်ပွဲတွေကြောင့်လဲချာမြို့နယ်ကပန်ဆန်ဟဲဆိုင်နောက်ကဝန်ဆန်းနဲ့ဝန်ဆက်ကျေးရွာအုပ်စုအတွင်းကဒေသခံပြည်သူ900ကျော်နဲ့အတူရွေရသည်ရှမ်းစာတင်ကျောင်းကတင်နန်းသားကျောင်းသားကျောင်းသူ400ကျော်ဟာလဲချာမြို့ပေါ်ကဟော်ခန်းကျောင်းတိုက်ဝါဆိုကျောင်းတိုက်နဲ့ဆလိုက်ခုံကျောင်းတိုက်တွေအပြင်နီးစပ်ရာဆွေမျိုးတွေစီမှာစစ်ဘေးရှောင်ခိုလုံနေရတယ်လို့စစ်ဘေးရှောင်ရေးကူညီပေးနေသူတွေစီကသိရပါတယ်ရှင်ARD တိုင်းလေးမျက်နှာမြို့နယ်မှာဧပြီလ28ရက်ကအုတ်ချုပ်ရီမှုယုံမီးလောင်မှုကနေလူနေအိမ်လေးလုံးမှာမီးလောင်ပျက်စီးဆုံးရှုံးခဲ့တယ်လို့ဒေသခံတွေကပြောပါရယ်ခမောက်စုကျေးရွာအုပ်စုကစက်ပိုင်တရက်ကွက်အုတ်ချုပ်ရီမှုယုံကနေဝါယာလျှော့ဖြစ်ကမီးစတင်လောင်ကျွမ်းခဲ့တာဖြစ်ပြီးလူနေအိမ်တွေကိုမီးကူးဆက်လောင်ကျွမ်းခဲ့တာလို့ဆိုပါရယ်အုတ်ချုပ်ရီမှုယုံကနေဆက်လောင်တာအလုံးဝိုင်းတက်ပေမဲ့မီးကများတော့မနိုင်လို့အိမ်တွေကိုဆက်ကူတာဖြစ်ပြီးဝါယာလျှော့ဖြစ်တယ်လို့ပြောနေကြပေမဲ့သေချာတော့မသိရသေးဘူးလို့ဒေသခံတဦးကပြောပါရယ်အုတ်ချုပ်ရီမှုယုံကနေစတင်လောင်ကျွမ်းတဲ့မီးဟာလောင်ကျွမ်းအားကောင်းတာကြောင့်မီးတက်လူမှုကူညီရေးအဖွဲ့နဲ့ဒေသခံတွေပေါင်းပြီးမီးငိမ့်တက်ပေမဲ့လူနေအိမ်လေးလုံးလောက်မီးလောင်ကျွမ်းပြီးမှသာမီးကိုထိန်းနိုင်ခဲ့တယ်လို့ဆိုပါရယ်မီးလောင်ကျွမ်းမှုကြောင့်အုတ်ချုပ်ရီမှုယုံနဲ့လူနေအိမ်လေးလုံးပျက်စီးဆုံးရှုံးခဲ့ပေမဲ့လူသေဆုံးထိခိုက်ဒဏ်ရာရတာမျိုးတော့မရှိဘူးလို့ဒေသခံတွေကပြောပါရယ်ရှင်ARD တိုင်းငပုတော်မြို့နယ်ငရုတ်ကောင်မြို့ပင်လယ်ပြင်မှာဧပြီလ19ရက်နေ့ကဖမ်းဆီးခံခဲ့ရတဲ့ရိုဟင်ဂျာအယောက်80ကိုစစ်ကောင်စီလက်အောက်ခံတရားရုံးကနေဧပြီလ24ရက်နေ့ကထောင်ဒဏ်2နှစ်စီပြစ်ဒဏ်ချမှတ်လိုက်ပါတယ်။ရခိုင်ပြည်နယ်ကနေထွက်ခွာလာတဲ့ရိုဟင်ဂျာတွေကိုစစ်ကောင်စီလက်အောက်ခံငပုတော်မြို့နယ်တရားရုံးကနေမှတ်ပုတ်တင်အဥပဒေပုံမှ63ကကြီနဲ့ထောင်ဒဏ်2နှစ်စီပြစ်ဒဏ်ချမှတ်ခဲ့တာလို့ရဲတပ်ဖွဲ့နဲ့နှိစက်သူတွေကပြောပါတယ်။အခုကဘာမှဖြေရှင်းခွင့်မပေးတော့ဘဲတရားရုံးတင်တာနဲ့တန်အမိတ်ချလိုက်တာဖြစ်ကြောင်းရဲတပ်ဖွဲ့နဲ့နှိစက်သူတဦးကပြောပါရယ်ဖမ်းဆီးခဲ့တဲ့ရိုဟင်ဂျာတွေထဲမှာအသက်18နှစ်မပြည့်သေးတဲ့အမျိုးသား26ဦးကိုငှက်အော်ဆန်းလူငယ်လက်ကျေးစခန်းကိုပို့ဆောင်ပြီး
အသက်9နှစ်အောက်ကလေး2ဦးကိုတော့ပသိမ်မြို့မှာရှိတဲ့လူမှုဝန်ထမ်းဦးစီးဌာနကိုအနှံပေးခဲ့တယ်လို့ဆိုပါတယ်ထောင်နဲ့နှစ်နှစ်ချမှတ်ခံရတဲ့ရိုဟင်ဂျာ42ဦးကိုတော့ဧပြီလ25ရက်မှာငပုတော်မြို့နယ်ကနေပသိမ်ချင်းထောင်ကိုလွှဲပြောင်းပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်ဖမ်းဆီးခံရတဲ့ရိုဟင်ဂျာတွေကိုခေါ်ဆောင်လာတဲ့ပွဲစားနဲ့ဆက်လက်မောင်းသူစုစုပေါင်း9ဦးကိုတော့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ကလူကုန်ကူးမှုပုံမှန်နဲ့အမှုဖွင့်ပြီးစစ်ဆေးနေတယ်လို့ရဲတပ်ဖွဲ့ကနေသိရပါတယ်ရှင်ဒီပီပီယိုမြေတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်